ရဲ့ OMA YouTube channel ကိုပြန်လည်ပြောပြလိုက်ပါနော် Okay ဒီခါမှာတော့ကျွန်တော် Oppo device အသုံးပြုတဲ့သူတွေအတွက်ပေါ့နော် Oppo ဖုန်းအသုံးပြုတဲ့သူတွေအတွက်ကျွန်တော်တို့ဒီဖုန်းလာတဲ့အချိန်မှာ incoming call ဝင်လာတဲ့အချိန်မှာပေါ့နော်ကျွန်တော်တို့နာနာကိုဖုန်းကတ်လိုက်ပြီးဆိုတာနဲ့ဖုန်း answer ဖြစ်သွားအောင်ဘယ်လိုမျိုး setting ဖွင့်လို့ရမလဲဆိုတော့ဒီနေ့ပြပြပေးချင်တာဖြစ်ပါတယ်အထွေထွေတော့မဟုတ်ပါဘူးပေါ့နော်ဗီဒီယိုလေးတူလေးပါဆိုတော့ season လေးမထိုင်ခင်မှာကျွန်တော်ရဲ့ YouTube channel ကို subscribe နဲ့ပြီးနောက်ကတော့ဒီဘက်ခေါင်းလေးနေပေးထားခဲ့ဖို့တောင်းဆိုချင်ပါတယ် Okay အဲ့တော့ကျွန်တော် season လေးစလိုက်ပါနော် Facebook Myanmar my files Myanmar my settings ကျွန်တော် setting ကိုသွားလိုက်မယ်setting ကိုသွားပြီးဆိုရင်ဘယ်ကိုသွားမလဲဆိုတော့ special digital location apps systems about device load apps battery save privacy password and notifications sound save battery apps load special digital system about user Google privacy ဒီ motion အမချာဆိုကျွန်တော်ရှာရင်ပေါ့နော် display sound notification privacy safety and battery apps location special featuresဒီ special feature တွေကိုသွားမှာဖြစ်ပါတယ် setting ကိုသွားလိုက်သွားပြီး special feature တွေကိုဝင်လိုက်ပြီပေါ့နော် special features Okay special feature တွေကိုရောက်ပြီဆိုရင်ကျွန်တော်တို့ motion အမချာဆိုကိုရှာမယ် smart kids simple you might be gestures screenshot gestures and motions gesture and motion ပေါ့နော်ဝင်လိုက်မယ် gestures and motions Okay ဒီရောက်ပြီဆိုရင်ကျွန်တော်တို့ရှာကြည့်မယ်ပေါ့နော် screen off gesture on swipe down with three fingers ဒီ screen off gesture ကလည်းကျွန်တော်တို့ blind တွေသုံးလို့ရမလားမသိဘူးပေါ့နော်ကျွန်တော်လည်းပြန်ပြီးတော့ဖန်ကြည့်ပေးမယ်သူကဘယ်လိုပုံစံမျိုးလဲဆိုတော့ကျွန်တော်ဥမာအချမ်းပြင်းအနေနဲ့ပြပြမယ်ဆိုလို့ရှိရင်တော့ဒီ screen gesture ကကျတော့ဒီ n ပုံစံဆွဲလို့ရှိရင် music ထဲရောက်တာတော့v ပုံစံဆွဲလို့ရှိရင်ဘာတစ်ခုနဲ့voice recorder ရောက်တာတော့ဥမာ k ဆွဲလို့ရှိရင် camera ရောက်တာအဲ့လိုမျိုးပေါ့နော် c ဆွဲရင် camera တော့အဲ့လိုမျိုးပါဆိုတော့ဒီ screen off gesture ကကျွန်တော်တို့လည်းသွား draw ပေါ့နော်ပုံဆွဲရတာဖြစ်တဲ့အတွက်ကြောင့်မလို့အဆင်ပြေမပြေကိုကျွန်တော်လည်းပြန်ပြီးတော့ဆန်းကြည့်ပေးမယ်အောက်ကိုရင်ပြီးကျွန်တော်ရှာလိုက်မှာနော် on swipe on touch and hold with three finger motions off raise the weight raise weight မဟုတ်ဘူး on lift the ear to answer calls မှာ lift to ear the answer call ပေါ့နော်ဒါကိုကျွန်တော်သူ့ setting တော့ပိတ်နေလိမ့်မယ်ပုံပေါ်မှာဆိုဒီမှာ off lift the ear to answer calls lift to ear to answer call ပေါ့နော်ဆိုတော့ဒီကောင်လေးကိုဖွင့်ပေးလိုက်ပြီဆိုလို့ရှိရင်ကျွန်တော် incoming call ဝင်လာတဲ့အချိန်မှာဖုန်းကိုဒီပေါ့နော်နာနာလေး click တဲ့အချိန်မှာသူကဖုန်း auto ကန်စားမှာဖြစ်တယ်ပေါ့နော်ဆိုတော့ဒီကောင်လေးကျွန်တော်ဖွင့်လိုက်ပါမယ် on switch Okay ဒါဆိုရင်တော့ရပြီ incoming call ဝင်လာတဲ့အချိန်မှာကိုကTikTok ကြည့်နေတဲ့အချိန်တို့နောက်ပြီးတော့နည်းနည်း top up ပိတ်ပြီးတော့လှုပ်ရမယ့်အချိန်တွေမှာ top up ပိတ်ထားတဲ့အချိန်ဖုန်းဝင်လာလို့ရှင်ကင်ဖို့အတွက်တိုင်ပတ်နေစရာမလိုတော့ဘူးပေါ့နော်ကျွန်တော်တို့ဒီဖုန်းလေးကိုနာနာကတ်လိုက်ပြီဆိုတာနဲ့သူ auto answer ဖြစ်သွားမှာဖြစ်တယ်သူ top up ဖွင့်ထားတဲ့အချိန်မှာလည်းလှုပ်တယ်အဓိကကတော့ဒီ setting ဖွင့်ထားရမှာပေါ့နော်ဒီ Geo Plan နဲ့ပဲဖြစ်ဖြစ် Geo Line နဲ့ပဲဖြစ်ဘာ screen reader ကိုပဲအသုံးပြုပြီးပေါ့နော်သူကဒီ setting ဖွင့်ထားလိုက်တာနဲ့ဒါကျွန်တော်တို့ incoming ကောင်းဝင်လာတဲ့အချိန်မှာဒီဖုန်းက answer ဖြစ်သွားမှာဖြစ်ပါတယ်အားလုံးကိုကျေးဇူးများတင်ပါတယ်ဗျအားလုံးပဲဒါပျော်ရွှင်သောအချိန်ကားလေးကိုပါဆိုင်နိုင်ကြပါစေနော်အားလုံးပဲအကြမ်းမှယူဆိုင်ပါလို့ bye bye